မြမမိကိုချစ်မြတ်နိုးတဲ့တယောက်ကြီးတယောက်ကြောင့်ပြောချင်ပါတယ်အဲ့ဒီလိုပြောရင်လည်းဟာသာပြောတယ်လို့ပဲထင်မိပါမယ်ဒါပေမဲ့ကျွန်တော်ပြောတာဝိသမလောဘသားတွေကိုပြောတာမဟုတ်ဘူးဗျဟုတ်ခစ်ကတကယ်မြမပြီကိုချစ်မြတ်နိုးတဲ့တယောက်လူမျိုးတယောက်ရှိပါတယ်သူကတော့ကြောက်စာဝန်ဟောင်းတော်စိန်ကိုပါတမိုင်းဝါဒနာဘာသူတွေအတွက်မသိမဖြစ်သိကြရတဲ့မြမပြီကိုချစ်မြတ်နိုးသူကြောက်စာဝန်ဟောင်းတော်စိန်ကိုဟာအထူးစံနမူနာထားအပ်သူထဲမှာပါဝင်သူလို့ပြောရမှာပါသူ့နာမည်နဲ့ပတ်သက်လို့မြန်မာမှုပြုရမှာကွဲပြားမှုတွေတွေ့ရပါတယ်တချို့စလုံးပေါင်းတွေမှာတော့တော်စိန်ကိုလို့လည်းပြောကြတယ်ဗျတော်စိန်ကိုရဲ့ဖခင်ဟာမော်လမြိုင်မြို့မှာအခြေချတဲ့အမွိုင်းကလာတဲ့တရုတ်လူမျိုးဦးတော်စိန်ဆန်းဖြစ်ပါတယ်မိခင်ကတော့ရှမ်းလူမျိုးဗျဒေါ်နူးတဲ့သူတို့ကနေတော်စိန်ကိုကို1864မှာမွေးဖွားခဲ့ပါတယ်တော်စင်ကိုဟာအချင်းငယ်ပညာကိုရန်ကုန်မှာသင်ခဲ့ပြီးအိန္ဒိယက FA ဆောင်ပွဲကိုအောင်မြင်ခဲ့ပါတယ်။ပြီးတော့အင်္ဂလန်နိုင်ငံ Cambridge တက္ကသိုလ်မှာဥပဒေပညာကိုသင်ကြားခဲ့ပေမဲ့ကျန်းမာရေးအခြေအနေကြောင့်စာမလိုက်နိုင်တော့ပဲမြန်မာပြည်ပြန်ခဲ့ရပါတယ်။သူဟာ1893မှာကိုလိုနီမြန်မာအစိုးရစီမှာလက်ထောက်အတွင်းဝင်ရာထူးလေးနဲ့တာဝန်ထမ်းဆောင်ခဲ့တာပေါ့။တရုတ်မြန်မာဆက်ဆံရေးသမိုင်းကိုစိတ်ဝင်စားသူမို့သူ့ကိုအစိုးရကတရုတ်ပြည်မှာတရုတ်ဘာသာကိုလေ့လာစေတယ်တဲ့။သူရဲ့နောက်လည်လာမှုတစ်ခုကတော့မွန်ဘာသာစကားနဲ့ပတ်သက်ပြီးတမိုင်းသူတေသနာလုပ်ခဲ့တာပါတရုတ်ပြည်ပီကင်းအစိုးရနဲ့မြန်မာအစိုးရကြားဘာသာပြန်လို့ခေါ်ရမယ်စာတော်ပြန်ဝင်တော့တာဝန်ထမ်းဆောင်ခဲ့ပြီးကပီးကျောက်စာနဲ့ပတ်သက်တဲ့အရာရှိတာဝန်ကိုယူခဲ့ရပါတယ်နောက်တော့သူဟာတရုတ်ရင်းနဲ့ပတ်သက်လို့အကြံပေးရာရှိလည်းဖြစ်လာခဲ့ပါတယ်တရုတ်ပြည်နဲ့ပတ်သက်တဲ့နေကြားဆောင်ရှောက်ရေးပိုင်းမှာလည်းအရာရှိဖြစ်တာဝန်ယူခဲ့ပါတယ်နောက်ပြီးတော့သူဟာကြောက်စာဝန်ရာထူးကိုအသစ်တိုးလိုက်တော့မြမပြည်အတွက်ပထမဆုံးကြောက်စာဝန်ဖြစ်လာပါတယ်။1919မှာတော်စိန်ခိုဟာငင်းစားယူခဲ့ပါတယ်။သူဟာမြမတမိုင်းနဲ့ပတ်သက်တာတွေကိုဖော်ထုတ်ရေးသားတာတွေလုပ်ခဲ့ပြီးမြမထုံတန်းမြမပြည်သူကသာသနာရေးအကြောင်းတွေပါဝင်အတော်များရေးခဲ့ပါတယ်။ခေတ်သစ်တမိုင်းဆာမျက်နှာအတွက်အခမ်းတော်များကိုဖွင့်လှစ်ပေးခဲ့သူပေါ့။နောက်မြမတမိုင်းဝင်စာပေတချို့ကိုလည်းအင်္ဂလိပ်ဘာသာပြန်ဆိုခဲ့ပါတယ်။ဖုံးတော်ကြီးသည်ပညာရေးအတွက်လည်းတော်စိန်ခိုဟာအကြံဉာဏ်နဲ့အများကြီးပေးခဲ့ပြီးသာသနာတော်အကျိုးအတွက်ဆောင်ရွက်ခဲ့ပါတယ်။သာသနာရေးဆိုင်ရာရှေးဘုရင်ခေတ်ကလောက်ထောင်းလုံနီတွေကိုဖော်ထုတ်တင်ပြအကြံပေးခဲ့ပါတယ်။ပထမပြန်စာမီးပွဲမှာသီရရှင်တွေလည်းဝင်ဖြစ်နိုင်အောင်လှုပ်ပေးခဲ့တာဟာတော်စိန်ခိုကြီးပေါ့ဗျာ။တက္ကသိုလ်ကမြမစာဒီကပို့ချပေးဖို့အတွက်လည်းအကြံပေးခဲ့တာတော်စိန်ခိုပါပဲ။သူလုပ်ခဲ့ဆောင်တဲ့အများကြီးဗျာ။နောက်ထူးခြားချက်ကပြည်တွင်းဖြစ်ကိုအားပေးတဲ့အထက်မြမပြည်ပွားတရုတ်လူမျိုးလို့ပြောရမယ်တော်စိန်ခိုပါဝင်ခဲ့တယ်လို့ပီနီအင်ဂျီကိုမချွတ်တန်းဝှစ်ဆင်ခဲ့တဲ့တရုတ်ကြီးပေါ့သူရခဲ့တဲ့စုတစိတ်တွေကိုတော့အကျယ်ချက်မပြောတော့ပါဘူးဗျာသူ့ရဲ့အကြောင်းကကျွန်တော်ပြောပြတာအကျမ်းမြင့်မဲ့ရှိပါသေးတယ်အသေးစိတ်ဆိုရင်တော့စာတစောင်ပီတစ်ဖွဲ့တော်မှရိပ်ပြနိုင်မဲ့အထိဖြစ်ကမှာပါအော်တကယ်ကိုတော်လုံးလာတဲ့တော်စိန်ခိုပဲဖြစ်ပါတယ်မြမပြည်အတွက်တန်ဖိုးရှိတဲ့လူတော်တရားလို့ပဲပြောရမှာဖြစ်ပါလေဗျာ